င်္ဂလာပါတက်ရှင်တော်ဝိရဏုကပတ်တော်ကိုအွန်လိုင်းပေါ်နေနှင်ပြကြတဲ့ယုံကြည်သူတို့ဦးစီတိုင်းရဲ့တက်တာမှာအဖဖျားခင်ထားမှလာတဲ့ငင်းတချင်းဝမျက်ချင်းစီစဉ်ဥစ္စာကျေဝချင်းမင်္ဂလာပေါင်းနေပြည့်စုံကြပါစေလို့ရှိဥစွာနှုတ်ခွန်းဆက်တာလိုပါတယ်ဓမ္မရဇဝင်ကျမ်းအခန်းကြီး2အခန်းငယ်5ကိုကျွန်တော်ဖတ်တော်ပါမယ်မြစ်တစ်ပတ်တို့ရောက်တော့အခါအီလီယာကဒီနေ့ငါမကွာမီတဆုံတစ်ခုတော့စုကိုတောင်းလို့ဟုအီလီရှေအားဆိုရင်အီလီရှေကကိုတော့ဝိညာဉ်နဲ့စတော့အဖို့ကျွန်ုပ်အပေါ်မှာရှိပါစေတော်ဟုတောင်းတော်အီလီယာကတင်ဒီရခဲတော်စုကိုတောင်း၏တင်းနှင့်ငါကွာဒီကိုမြင်လင်ရမည်လို့မဟုတ်မရဟုပြောဆို၏ဖတ်တော်ရဲ့နှုတ်ကပတ်တော်ပေါ်မှာဖျားခင်ကောင်းကြီးပေးပါစေဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာအဖဖျားခင်ကအီလီယာကိုလောကနဲ့အသက်ရှင်နေထိုင်ရတော့အခွင့်ကိုပြင်ဆင်ပေးဖို့တမကအသက်တည်ဆုံးခြင်းရှိပဲနဲ့ကောင်းကင်ဘုံကိုဝင်စားတော့အခွင့်ကိုပေးသနာတော်မူတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ဖျားခင်ကထိုးအခွင့်အရေးကိုပေးတဲ့နည်းလျောက်လာရောက်ပြီးမချီဆောင်မီနောက်ဆုံးနေ့အချိန်နာရီထိတိုင်အောင်သူ့ရဲ့တပည့်ဖြစ်တဲ့အီလီရှေဟာတစ္ဆာရှိလက်နောက်ဆုံးခီထိတိုင်အောင်အစီခံတော်မူလို့ကြောင့်အီလီယာကသူ့ချစ်မြတ်နိုးတော်မူလို့ကြောင့်တင်ဒီငါအဘဖယားတခင်ထံတို့မတော်မီအဘဲတို့တော်စုကိုတောင်းလို့တယ်လို့ပြောတဲ့ခါမှာတခင်ရဲ့ဝိညာဉ်နဆကိုကျွန်ုပ်လူတော်ရှိပါတယ်လို့တောင်းခံတဲ့ခါမှာအီလီယာကတင်ဒီရခဲတော်စုကိုတောင်းတယ်ဒုတော်တင်းနဲ့ငါခွာဒီကိုမြင်နေဆိုရင်ထိုကောင်းကြီးကိုရစေဆိုပြီးမှကောင်းကြီးပေးခဲ့တယ်ဆိုတော့ကျွန်တော်သိရပါတယ်။ဒါကြောင့်လဲအီလီရှေဟာအီလီယာနဲ့အီလီရှေခွာတဲ့အစအဆုံးကိုတေချာကြည့်တဲ့တကြောင်အီလီယာပြောတဲ့အတိုင်းပဲသူဟာမြင်ခဲ့တဲ့တကြောင်သူ့ရဲ့တတမှာနဆာရောကောင်းကြီးကိုရရှိခံစားခဲ့တယ်ဆိုတော့သိရပါတယ်။ဒါပေမဲ့အီလီယာပြောတဲ့အတိုင်းသူတို့နှစ်ယောက်ခွဲခွာသွားဒီကိုမြင်တော်မူတော့ကြောင်နဆာရောကောင်းကြီးကိုရယူချင်မှုပဲနဲ့အဲ့ဒီကောင်းကြီးကအီလီယာစီကမလာဘဲနဲ့အခြားသောနေရာနေလာတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့ဒီကျွန်တော်တရားနဲ့ပတ်သက်ပြီးမှ14မှာကျွန်တော်တွေ့ရပါတယ်ရေကိုဝက်လုံးကြီးညိုက်လေအီလီယာကိုကိုွယ်တော့ဖျားတခင်ထားဖျားတခင်ဒီအပေမှာရှိတော်မူတည်းဟူ၍တဖန်ညိုက်တော့အခါရေဒီတစ်ဖက်တစ်ချမ်းကွဲသဖြင့်အီလီရှေဒီကူသွား၏ဆိုတော့တွေ့ရပါတယ်ဒီအချင်းရာကိုကြည့်ချင်းအားဖြင့်ထိုနဆာရောကောင်းကြီးဟာအီလီယာစီကနေလာချင်းဖို့ပဲနဲ့ထိုကောင်းကြီးအဖဖျားတခင်ဆင်းနေလာတယ်ဆိုတော့ကိုတတိထူနေတာဖြစ်တယ်။ကျွန်တော်ကြည့်တဲ့အခါမှာအီလီရှေဟာအီလီယာစီမှာတင်းရဲ့နဆာတော်ကောင်းကြီးဝိညာဉ်ကိုကျွန်တော်လိုချင်တယ်လို့တောင်းခံရချင်းဒီ။သူကတင်ပြချင်းဒီအီလီယာကိုတင်ပြတော်လဲ။အဲ့ဒီတောင်းတော်ကောင်းကြီးဒီအီလီယာစီမှာကောင်းတောင်းချင်းမှုပဲနဲ့သူတွားသိမဲ့ဖျားတခင်စီမှာကိုယ်တော်ရဲ့နဆာတော်ကောင်းကြီးကိုရဖို့ရတဲ့ပြောပြပါလို့ပြောနေခြင်းပင်ဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေကျွန်တော်တို့အသက်တာမှာတခုမှထားဖို့ရတဲ့ကောင်းကြီးမင်္ဂလာဆိုတာလူကပေးနိုင်ပါဘူး။အဖဖေဟာတခင်ကိုယ်တိုင်ကပေးနိုင်တာဖြစ်တယ်ဆိုတော့ကိုအညာမှာတည်တည်ထူနေတာဖြစ်တယ်။ဒါကြောင့်အီလီရှေကအီလီယာစ်မှာတင်ပြတာပဲရှိတယ်။ဒါပေမဲ့ဒီနဆာတော်ကောင်းကြီးကိုအီလီယာစီကတောင်းတာမဟုတ်ဘူး။သူ့ရဲ့တခင်ချက်ချင်းဖျားခင်တဲ့တော်တွေ့မြတ်သူကအဖဖျားခင်စီရနေနဆာတော်ကောင်းကြီးကိုတောင်းပီးဖူးရတဲ့ခွန့်ပန်ခြင်းတာဖြစ်တယ်ဆိုတော့တွေ့ရပါတယ်ဒါကြောင့်မိတ်ဆွေကျွန်တော်တို့တက်တာမှာစင်ချင်အောင်မီးဖူးရတဲ့ကကောင်းကြီးမင်္ဂလာဆိုတာလူကနေလာတာမဟုတ်ပါဘူးအဖဖျားခင်စီရနေပဲလာတာဖြစ်တယ်ဒါဆိုရင်အီလီရှေဟာဘာကြောင့်အီလီယာကိုနောက်ဆုံးခရီးထိတိုင်အောင်လိုက်ပါပြီးမှပို့ဆောင်တာအစီခံခဲ့တယ်လေလို့ကျွန်တော်ကြည့်တဲ့အခါမှာအီလီယာစီရနီလာတဲ့ကောင်းကြီးကိုလိုချင်လို့မဟုတ်ဘူးအီလီယာကိုကိုွယ်တဲ့အဖဖျားတခင်ကတက်ရှင်တို့ဖျားတခင်အီလီယာကိုကိုွယ်တဲ့ဖျားတခင်ကစက်ကြဝတ်ခုလို့ဖန်ဆင်းတို့ဖဖျားတခင်ဆိုတော့သူသိတယ်ထိုဖျားနဲ့ငင်းတချင်းဝမျက်ချင်းစီစဉ်ဥစ္စာကျေဝချင်းထာဝရတက်ရှိတယ်ဆိုတော့သူသိတယ်တကြောင်အဲရီဖျားတခင်စီကလာတဲ့ကောင်းကြီးမင်္ဂလာမြောက်ကိုသူ့အတ္တမှာပိုင်တလိုတော်မူတော့ကြောင်ထိုကောင်းကြီးကိုလက်ရှိခံစားနေရတော့အီလီယာဒီထိုဘုရားသခင်နဲ့ဘလို့တွားလာတယ်လဲဆိုတော့ကိုသူရှင်းရှင်းလင်းလင်းသိပြီးမှထာဝရဘုရားသခင်ရဲ့နီးကပ်လို့တော့ကြောင့်အီလီယာရဲ့နောက်ဆုံးခီးထီတိုင်အောင်လိုက်ပါပြီးမှအီလီယာစီကနေဘုရားသခင်နဲ့ဘလို့အသက်ရှင်ရမလဲဆိုတော့ကိုပဲနီးခံခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်လေ့လာတွေ့ရှိရပါတယ်မိတ်ဆွေဒီကနေ့ကျွန်တော်တက်တာမှာကျွန်တော်ပါဝင်နေတဲ့အတင်းတော်ဂိုင်းဆရာသမားတွေကကျွန်တော်တို့ကိုအကောင်းကြီးမပေးနိုင်ပါဘူးကျွန်တော်တို့ကိုပေးနိုင်တာကကောင်းကြီးဆိုတာပဲဖယားတခင်စီရနေလာတာဖြစ်တယ်။
ဒါပေမဲ့ကျွန်တော်ဒီလိုပြောနေတာကပါစတာတွေအသင်းတော်တွေမလို့ဘူးလို့ကျွန်တော်ပြောနေတာမဟုတ်ပါဘူး။သူတို့ဆီကနေကျွန်တော်ကနီးခံရမယ်။ဖယားတကင်းနဲ့ဘလို့လက်လျှောက်တက်ရှင်းမလဲ။ဘလို့တွာလာရမလဲဆိုတော့ကျွန်တော်နီးခံရမှာဖြစ်တယ်။ဒါပေမဲ့တခုတီထားဖို့အတွက်ထိုဆရာတို့ထိုအသင်းတော်တို့ထာနေကောင်းကြီးဆိုတာမလာနိုင်ဘူး။ဖယားတကင်းဆီကနေပဲလာနိုင်တယ်။ဒါကြောင့်ဖယားတကင်းဆီကနေမျော်ကူးတတ်တော်ယုံကြည်သူများဖြစ်ဖို့အတွက်အေလိရှာကေလို့အသက်တများရှိဖို့အတွက်လိုအပ်ပါတယ်မစ္စရီ။ဒါကြောင့်ကျွန်တော်တက်တာမှာကျုံ့ယုံကြည်ထားပါ။ကောင်းကြီးမင်္ဂလာဆိုတာဖယားတစ်ခင်စီရနေလေ။ပဲလာတာဖြစ်တယ်။ဆရာတွေအသင်းတော်တွေဂိုင်းကနာတွေကမပေးနိုင်ပါဘူး။ဒါပေမဲ့အဲ့အရာတွေမလိုအပ်ဘူးလားဆိုတော့လိုအပ်ပါတယ်။ဘာကြောင့်လဲ။ထိုတူတို့စီရနေကျွန်တော်တင်ရမှာဖြစ်တယ်။ထိုတူတို့စီရနေဖယားတစ်ခင်နဲ့ဘလို့တွာလာရမလဲဆိုတော့တင်ယူလေလာပြီးမှကောင်းကြီးမင်္ဂလာကိုတော့ထိုတူတို့စီရနေမျော်လင့်မဲနဲ့အဖဖယားတစ်ခင်စီရနေမျော်လင့်မှတက်ရှင်ပြီးဆိုပါလိမ့်။ကျွန်တော်တို့ရဲ့ဘဝမှာနစာရောကုန်းကြီးမိလာမြောက်အစ်ကြီးရှေကဲတို့ပိုင်ဆိုင်ရမယ်ဖြစ်ကြောင်းကျွန်တော်နှုတ်ပတ်တော်လေးနဲ့ဝင်းကတတိခံအချင်းဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကျွန်တော်ကြည့်တဲ့အခါမှာအစ်လီရှေဟာဒီလိုနစာရောကုန်းကြီးမိကလာအရာယူချင်းဒီအစာဥကနဦးတူဘုရားခင်ကခေါ်တဲ့အချိန်မှာကျွန်တော်ကြည့်တဲ့အခါမှာလည်းတွေ့ရပါတယ်ညညာမှာကျွန်တော်ကြည့်တဲ့အခါမှာအေတွေလာလူမျိုးတွေထုံးစံကဒီပရိုဖက်တွေကသူတို့ရဲ့ဝတ်လုံကိုသူတပားကိုပေးလိုက်ပြီးဆိုရင်သူ့ရဲ့ယာထုသူ့ရဲ့ဒီဂရီကိုပေးလိုက်တယ်တဘောကိုဆောင်းတာဖြစ်တယ်ဒီညမှာကျွန်တော်ချိန်တဲ့အခါမှာအေလိယားကအေလိရှဲကိုဝတ်လုံးပေးရချင်းတယ်ဖခင်တကယ်မင်းကိုငါကိုစားရွေးချယ်ပြီဒါကြောင့်ငါနောက်လိုက်ခဲ့ဆိုပြီးဝတ်လုံးပြပေးတာဖြစ်တယ်အဲ့ဒီခါမှာအေလိရှဲကအေလိယားကိုနောက်ကိုလိုက်တယ်ဆိုတော့တွေ့ရပါတယ်အဲ့ဒီလိုက်သွားတဲ့အခါမှာလဲကျွန်တော်လိလစူးစမ်းကြည့်တဲ့အခါမှာသူဟာအီလီရှေပေးမဲ့ယာထုကိုလိုချင်တဲ့တကြောင်လိုက်ပါအစီခံချင်မဟုတ်ဘူးဆိုတော့ကျွန်တော်တွေ့ရှိရပါတယ်။ဘာလို့ကြည့်ချင်းဖြစ်ကျွန်တော်တွေ့ရလဲဆိုရင်နွားငါရင်နဲ့လဲထုံနေတဲ့အီလီရှေရဲ့တတမှာကြည့်ပါ။သူဟာချမ်းသာပြီးမှပြည့်ဝနေတဲ့လူစားနိုင်တောက်နိုင်နေတဲ့လူတပူဖြစ်တယ်။ယခုခေတ်စကားနဲ့ပြောရမစွင်စီးပွားရေးအဆင်ပြေပြီးမှအရာအားလုံးကဘာမှလူလီတိမရှိတဲ့သူ့ရဲ့အတ္တမျိုးဖြစ်တာဖြစ်တယ်။ဘာကြောင့်လဲဆိုအဲ့ဒီခစ်ကာလဟာအစာကြီးခေါင်းပါပြီးမှရေအစာခေါင်းပါနေတဲ့အချိန်တော်တင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီလောက်အစာကြီးခေါင်းပါနေတဲ့မိုးမရွာပဲနဲ့ရေမရှိတဲ့အချိန်မှာသူဟာနွားငါးရင်နဲ့လဲထုံနိုင်တဲ့အဆင်သူကပိုင်ဆိုင်ထားတဲ့သူဖြစ်တယ်။အဲ့ဒီအချိန်မှာသူ့ရဲ့စီစဉ်အဥ္စာနဲ့အေလိယားပေးတဲ့ဒီဂရီဂုံထူးလေးကိုလဲဖို့ဆိုတာတကယ်ပဲခင်းတဲ့အချိန်ဖြစ်ပါတယ်။အီလီရှေဟာအီလီယားစီရလာမဲ့ယာထုပရိုဖက်ကိုမျက်မောတဲ့တကြောင်းအမှုတော်ဆောင်ခဲ့တာပေါ့ပါသူဟာအဖဖျားတခင်ကိုစေခံလိုတဲ့တကြောင်းတားလင်းအမှုတော်ဆောင်ခဲ့တာဖြစ်တယ်သူကလဲထုံနေရင်းနဲ့လဲထာဝရဖျားတခင်ကိုချီးမွမ်းတယ်လဲထုံနေရင်းနဲ့လဲဖျားတခင်ကိုစုတောင်းစကတ်တယ်ဖျားတခင်နဲ့သူတွားလာသူ့ရဲ့နှလုံးသားကိုပြင်ဆင်တဲ့တကြောင်းဖျားတခင်ကခေါ်တဲ့ခါမှာချက်ချင်းပဲသူပိုင်ဆိုင်ထားတဲ့အစီအစဉ်အုပ်စာတွေကိုပြစ်ထားပြီးမှဖျားတခင်လိုက်ပါစီကံကျေစော်တေးရပါလေမစ်ဆွေဒီကနေ့ကျွန်တော်ရဲ့တက်တာမှာဘယ်နေရာမှာပဲဖြစ်ဖြစ်အလုတ်ဖဲမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဘယ်နိုင်ငံဘယ်ကမ္ဘာမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့တက်တာမှာဖယားတခင်ကိုအစေခံလူတော်နှလုံးသားနဲ့လုံနေရင်မိမိအလုတ်လုံနေတဲ့ဘဝမှာမိမိရဲ့နှလုံးသားကိုဖယားတခင်နဲ့ဆက်ကပ်ပြီးမှဖယားတခင်နဲ့အမြဲတမ်းတွာလာနေမှာဆိုရင်အချိန်တန်တဲ့ခါမှာဖယားတခင်ကတင်ကိုအမှုတော်မြတ်မှာကြီးမားစွာတုံ့ပြန်မှာဖြစ်တယ်မစ္စရီ။သင်ဟာလေဓမ္မပဲဖြစ်ဖြစ်စားတော့ဆိုင်မှာစပွိုင်းထိုးလို့နေရတဲ့သူပဲဖြစ်ဖြစ်ကုမ္ပဏီမှာအလုပ်လုပ်နေရတဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အတ္တတာမှာဖယားတခင်နေပဲ communication ရှိနေနေစွေဖယားတခင်ကတင်အဲ့ဒီဘဝမှာချက်ချာမထားပါဘူး။ကြီးမြတ်တဲ့နေရာသူ့ရဲ့အမှုတော်အစီခံဖို့အတွက်နေရာမှာတင်ကိုမြင့်မားတဲ့နေရာမှာထားမှာဖြစ်တယ်မစ္စရီ။ဒါကြောင့်ကျွန်တော်တက်တာမှာအားငယ်စရာမလိုပါဘူး။နွားချောင်းနေရတယ်၊လဲထုံနေရတယ်လေ။စပွဲထိုးလုပ်နေရတယ်လေ။ကုမ္ပဏီစူစီတွေမှာလုပ်နေရတယ်လေ။နိုင်ငံခြားပြည်ပရောက်နေရတယ်လေ။အားမငယ်ပါနဲ့မစ္စရီ။ရှိတဲ့နေရာမှာဖျားတခင်ကိုနှလုံးသားကိုပူဇော်မှမိမိလုပ်နေချာလုပ်ပုံမှန်လုပ်ရင်းနဲ့ဖျားတခင်နဲ့အမြဲတွားလာပါ။အချိန်တန်တဲ့ခါမှာဖျားတခင်ကတင်းကိုခေါ်မှဖြစ်တယ်။အဲ့ဒီခေါ်ချင်းကိုခံရတဲ့လူတို့ရဲ့တက်တာမှာယာထုတွေဒီဂရီတွေโอเซชั่นဆိုတဲ့အခွင့်အရေးတခုမှမလိုဘဲနဲ့
အစေခံလိုတော့အီလီရှာကေတို့နှလုံးသားများကိုကျွန်တော်တက်တာမှာပိုင်ဆိုင်ရမှာဖြစ်တယ်။ဒါကြောင့်မိတ်ဆွေကျွန်တော်ခွန်အားပေးခြင်းနဲ့အီလီရှာဟာယာထူးလိုခြင်းနဲ့တကြောင်ပရောဖက်ယာထူးကိုလိုခြင်းနဲ့ကြောင့်စေခံခဲ့တာပေါ့။ဖျားတခင်အတွက်သူဟာသူ့နဲ့ရှိတဲ့စီးစင်ဥစ္စာကိုပါချန်ထားပြီးမှအစေခံခဲ့တာဖြစ်တယ်မိတ်ဆွေ။ဒီကနေ့တင်းနဲ့ကျွန်တော်ရဲ့အသက်တာမှာအမှုတော်ဆောင်နေတာဘာရွေးချင်တဲ့အမှုတော်ဆောင်နေတာလဲ။ဘယ်လိုနှလုံးသားနဲ့အမှုတော်ဆောင်တာလဲဆိုတာအရေးကြီးပါတယ်။ကျွန်တော်တက်မှာဖြစ်တင်တာကဖျားသခင်နဲ့သူတွာလာခြင်းတဲ့တကြောင်အစေခံခြင်းအမှုတော်ဆောင်ခြင်းတာဖြစ်ဖို့ရတဲ့လိုရပါတယ်။ထိုကဲ့သို့တော့နှလုံးသားကိုပိုင်ဆိုင်တဲ့သူတို့ရဲ့တက်တာမှာဖျားသခင်ကနှဆာတော်ကောင်းကြီးကိုပေးပါတယ်။ဒါကြောင့်ကျွန်တော်တို့တက်တာမှာမိဆွေဘယ်မှာဥစုံနေနဲ့ဆရာဆွဲဝါရမထားပါနဲ့။ဆရာရီဆရာနေလာတဲ့ကောင်းကြီးကိုပဲမမျှော်လင့်ပါနဲ့။အဖဖျားသခင်ဆရာနေလာတဲ့ကောင်းကြီးကိုမျှော်လင့်ပါ။ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့တက်တာဘုရားတခင်နဲ့ပို၍မိတစ်ထက်မိကပ်မှထိုဘုရားတခင်နဲ့အတူတွာလာခြင်းတော့ဆန္ဒနဲ့အစီခံတော့အမှုတော်ဆောင်များဖြစ်ပြီဆိုပါလေကျွန်တော်တို့တက်တာမှာဘုရားတခင်စီရလာတဲ့နှဆာတော်ကောင်းကြီးများကိုကျွန်တော်တို့တက်တာမှာပိုင်ဆိုင်ရမှဖြစ်ကြောင်းကျွန်တော်ခွန်အားပေးရခြင်းဖြစ်ပါတယ်မိတ်ဆွေဒါဆိုရင်ကျွန်တော်တက်တာမှာကြည့်ရအောင်နှဆာတော်ကောင်းကြီးဆိုတာဘာလဲနှဆာတော်ကောင်းကြီးဆိုတာအေလိယကိုတော့နည်းနည်းပေးတယ်အေလိရှေကိုတော့ဘုရားတခင်အများများပေးတယ်ဆိုမှလူတွေကခွဲချားမှာယခုခင်မလဲအသိတော်မှာတော့လကောယုံကြည်သူအတိုင်းဝိုင်းမှာတော့မှဘုရားတခင်ကသူ့နည်းနည်းပဲပေးတယ်ငါ့ကိုအများကြီးပေးတယ်ကွာဘုရားတခင်ငါ့အတွက်သူတို့ထက်ပိုမှန်းကိုကောင်းကြီးပေးတယ်ဆိုရဲစိတ်ခံစားချက်တွေနဲ့တွားနေကြပါတယ်။ဘာကြောင့်လဲဆိုကျမ်းစာထဲမှာနှဆာတော်ကောင်းကြီးဆိုတဲ့အရာတွေကိုကျွန်တော်တွေ့ရပါတယ်။နှဆာတော်ကောင်းကြီးဆိုတဲ့အရာကအေလိယကိုနည်းနည်းပဲပေးပြီးမှအေလိရှေကိုမြန်မြန်ပေးခြင်းကိုပြောနေခြင်းမဟုတ်ပါဘူး။နှဆာတော်ကောင်းကြီးဆိုတာကအခွင့်အရေးကိုလူတိုင်းကိုတန်းတူပေးထားတာဖြစ်တယ်။အဲ့ဒီအထဲမှာယူတက်တဲ့သူဟာမြင်များရတယ်လို့ပြောနေခြင်းဖြစ်တယ်။အီလီရှေနဲ့အီလီယာရဲ့တက်တော်ကြည့်တဲ့ခါမှာအီလီရှေဟာကောင်းကြီးမင်္ဂလာကိုမြန်များယူတက်တဲ့အတွက်ကြောင့်မြန်များပြုတ်နိုင်တာဖြစ်တယ်။အမေလက္ခဏာလို့သူဟာဖျားတခင်စီမှာတောင်းရင်တောင်းတော့ရတယ်ဆိုတာကိုသူယုံကြည်ထားတာဖြစ်တယ်။ဒီကနေ့မိတ်ဆွေတင်းနေကျွန်တော်ရဲ့တက်တာမှာကောင်းကြီးမင်္ဂလာဆိုတာကဖျားတခင်ကအားလုံးကိုတန်းတူပေးထားတာဖြစ်တယ်။ဒါပေမဲ့အဲ့ဒီကောင်းကြီးမင်္ဂလာကိုကိုကယူတက်ယူတက်တဲ့လူဟာအများကြီးရတာဖြစ်တယ်။မယူတက်တဲ့လူရဲ့တက်တာမှာတော့ရှုံရှုံချင်းကိုကြုံရမှာဖြစ်တယ်။ကျွန်တော်မြန်မာပြည်ပြန်တဲ့ခီးစဉ်တစ်လျှောက်မှာလေရင်ပေါ်မှာတက်သွားတဲ့ခါမှာလေရင်လက်မှတ်ဝယ်သွားတဲ့ခါမှာကျွန်တော်စိုးရင်ခဲတယ်လေရင်ပေါ်ရောက်ရင်စားစိတ်ဒီဘယ်လိုလုပ်ရမလဲဆိုစိုးရင်ခဲတယ်။ဒါပေမဲ့ကျွန်တော်လေရင်ပေါ်ရောက်တဲ့အခါမှာကျွန်တော်ဘာနားလည်လာလဲဆိုရင်သူတို့ဟာမနက်စာနေ့လယ်စာညနေစာဒီပြေမကတိရီ juice ကြိုက်တာကျွန်တော်တို့ယူမှာစားလို့ရတယ်ဆိုတော့တွေ့ရပါတယ်။ဘာကြောင့်လဲဆိုတော့လက်မှတ်ကိုဝယ်ကြတဲ့ကလေပေါ်ရောက်ပြီဆိုရင်လင်းထဲမှာနာမည်စာနေ့လေစာညနေစာအကုန်လုံးကကျွန်တော်တို့ကတတိလူစင်းရဲမယွေဘူးလေပေါ်မှာထိုင်နေလူအားလုံးကအဲ့ဒီအခွင့်အရေးကိုရယူရတော့အခွင့်ကိုပိုင်ဆိုင်ရတယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်။ဒီလိုပဲဖျားတခင်ရဲ့တက်တာမှာလေဖျားတခင်ကလူတိုင်းကိုတန်းတူအခွင့်အရေးပေးထားတာဖြစ်တယ်။ဖျားတခင်ရဲ့အလိုတော်ပေါင်းထဲမှာနေတာဖြစ်တယ်။every အထဲမှာကျွန်တော်တို့ကယူတိုက်ရင်ကိုဖို့ဖြစ်တယ်မယူတိုက်ရင်တော့အဲ့ဒီအရာတွေကတော့သွားနေပါမယ်လေးပေါ်မှာနေ့လေစာညစာပေးတာကိုမတိတဲ့လူမယူတက်တဲ့ဟာအာနာလို့လို့ဘာလို့လုပ်နေဆိုကိုပဲငတ်မှာဖြစ်တယ်အဲ့ဒီအရာကတင့်တဲ့အခွင့်အရေးဖြစ်တယ်တင်းယူစားလို့ရတာဖြစ်တယ်ထိုနည်းလောက်မှာဖယားခင်ရဲ့ကောင်းကြီးဆိုတာကလူသားတိုင်းအားလို့တဲ့ဘသူဘဲဝါမခွဲခြားမဲ့တန်းတူပေးထားတာဖြစ်တယ်မာစတာကအထူးစပယ်ရှယ်ပေးထားတာမဟုတ်ဘူးအမှုတော်ဆောင်မှာ too special ပေးထားတာမဟုတ်ဘူးကျွန်တော်တို့ယုံကြည်သူတအူးစီတိုင်းကိုဖခင်ခင်ကတန်းတူအခွင့်အရေးပေးထားတာဖြစ်တယ်ဒါကြောင့်မိတ်ဆွေကျွန်တော်တို့တက်တာမှာအဲ့ဒီကောင်းကြီးမိင်္ဂလာယူတက်တယ်သူတို့ရဲ့တက်တာမှာတာလင်းများစွာရှိတင်ရတော့ခွင့်ပိုင်ဆိုင်ရဖြစ်တယ်အီလီရှေကမြများယူတက်တဲ့တကြောင်သူ့ရဲ့တက်တာမှာများစွာတော့နမေးလက္ခဏာများကိုပြခဲ့တယ်ဒါပေမဲ့အီလီယာတော့များစွာမယူတက်ခဲ့တဲ့တကြောင်အနေငယ်တာပြတာနိုင်ခဲ့တယ်ဆိုတော့ပြရပါတယ်ဘာကြောင့်အီလီယာဟာဖျားသခင်ကဟိုနေရာမှာရှိတယ်ဒီနေရာမှာမရှိဘူးလို့ခံယူချက်ရှိတဲ့တကြောင်သူ့ရဲ့တက်တာမှာ၃နှစ်တာကာလပြေးလွားပြီးမှဒုက္ခခံခဲ့တဲ့တကြောင်များစွာတော့ကောင်းကြီးမင်္ဂလာများကိုလောကမှာတက်ရှင်စီမှာသူဟာရှုံရှုံခဲ့ရပါတယ်သူ့ရဲ့တက်တာမှာအဲ့ဒီကောင်းကြီးမင်္ဂလာတွေမယူတက်တဲ့တကြောင်လေသူ့ကိုသူတက်တည်ခြင်းနဲ့စိတ်ကြောက်တဲ့စိတ်ဒုက္ခတွေသူကြုံဆုံခဲ့ရပါတယ်မိတ်ဆွေသူ့ရဲ့တက်တာမှာဖျားဟာဟိုနေရာမှာရှိတယ်ဒီနေရာမှာရှိတယ်လို့ခံယူခဲ့တဲ့တကြောင်အဲ့ဒီကောင်းကြီးမင်္ဂလာတွေရှုံရှုံမှာအမင်္ဂလာကိုသူခံစားခဲ့ရပါတယ်။ဘာကြောင့်လဲ။သူဟာဖျားတခင်ကိုဟိုနေရာမှာရှိတယ်ဒီနေရာမှာပဲရှိတယ်လို့တတ်မှတ်တဲ့တကြောင်သူဟာတောင်ပေါ်မှာတွားပြီးမှဖျားကိုရှာခဲ့တယ်။
ဖះကိုရှာတဲ့ခါမှာဖះတခင်ကကဲအေးလေးကမင်းအဲ့ပါဘာလုပ်နေရလဲဆိုကိုတော့တဲ့ကျွန်တော်စိတ်အားကြီးတွေကိုကိုတော့တိပါကျွန်တော်တောင်နဲ့ကြံပြီးကိုတော့လို့ပြောတဲ့ခါမှာဖះတခင်ကမင်းအဲ့ဒီလိုင်ကောင်းတွေထွက်လာခဲ့ဆိုမှသူရှိချောင်းကိုသူအသက်ရှင်ချောင်းသူရှိချောင်းကိုတက်တည်သူချင်းတဲ့ချောင်းပြသခဲ့ပါတယ်အဲ့ဒီခါမှာဘာလာလဲဆိုရင်လေကိုပြင်းစွာတိုက်စီခဲ့တယ်ဆိုတော့အဲ့ဒီခါမှာဖះတခင်ကဖះအေးလေးကဖះတခင်လေထဲမှာရှိတယ်လားဆိုမှရှာတဲ့အခါမှာလေထဲမှာဖះတခင်အဲ့ဒီခါမှာနောက်တစ်ခါမြင်းငလင်ကိုပြင်းစွာလှုပ်ခတ်စီတယ်ဆိုတော့ပြရတယ်အဲ့ဒီခါမှာလေအေးလီယာထက်မှမြင်းငလင်ထဲမှာဖះကိုရှာတဲ့ခါမှာမြင်းငလင်ထဲမှာလည်းဖះခင်ရှိပါဘူးအဲ့ဒီခါမှာနောက်တစ်ခါဖះခင်ကမြင်းကိုလောင်ကျွမ်းစီတဲ့ခါမှာမြင်းထဲမှာဖះကိုရှာတဲ့ခါမှာလည်းဖះကိုအေးလီယာကမတွေ့ခဲ့ပါဘူးဘာကြောင့်လဲဆိုရင်ဖះတခင်ကသူ့ဖန်ဆင်းထားတဲ့လက်ရာတော်တွေမှာမနေဘူးဆိုတော့ तू မသိရှာအဲ့ဒီအထက်မှာရှိတဲ့ဖះတခင်ဖြစ်တယ်ဆိုတော့ तू မေ့လျော်တဲ့ကြောင့်သူ့ရဲ့တက်တာမှာကောင်းကြီးမင်္ဂလာမြောင်ရှုံရှုံမှာကြောက်ရွံ့ခြင်းဆိုတဲ့အရာကအုပ်စုမှာကိုယ့်ကိုယ်တော်မှာအဆုံးစီဖို့တော်မှာစိတ်ခံစားမှုဝိတနာခံစားခဲ့ရတယ်ဆိုတော့ပြရပါတယ်မစ္စတီဒီဗီနီတင်းနဲ့ကျွန်တော်ရဲ့တက်တာမှာဖះတခင်ကနဆာတော်ကောင်းကြီးဆိုတဲ့အရာတန်းသူအခွင့်အရေးကိုလူတိုင်းကိုပေးထားတာဖြစ်တယ်တင်းအတက်တာမှာဖះကိုဖះကြောင့်တည်းမှာပဲရှိတယ်ဟိုဆရာကြီးနောက်လိုက်မှာပဲရှိတယ်ဒီဆရာကြီးစမှာပဲရှိတယ်ဆိုမှခံယူနေတယ်ဆိုရင်တင်ဟာအီလီယာကဲ့သို့ဖះတခင်ကိုတောင်းပေါ်မှာမိထဲမှာလေထဲမှာမိငလင်ထဲမှာရှာနေတာနဲ့အတူတူပဲဖြစ်တယ်မိတ်ဆွေအဲ့ဒီလိုတင့်တတမှာရှာနေတော့သူဖြစ်မဲ့ဆိုရင်တင့်တတမှာကြောက်ရွံ့ခြင်းတွေဝင်လာပြီမှာကုတ်ကုတ်ကုတ်အဆုံးစီခြင်းတဲ့ယာတိစိတ်တဘောတွေလွန်မှုမှုတင့်တတမှာခံစားမှဖြစ်တယ်မိတ်ဆွေအဲ့ဒီအရာကဘာကိုရှုံရှုံစေတယ်လဲဆိုဖះတခင်ပေးထားတဲ့အခွင့်အရေးကောင်းကြီးမင်္ဂလာတွေကိုရှုံရှုံစေတာဖြစ်တယ်မိတ်ဆွေ။ဒါပေမဲ့အီလီယာနောက်ဆုံးမှနားလေသွားတယ်။ဖះတခင်ဟာလေထဲမှာမရှိဘူး။မြေထဲမှာမရှိဘူး။မြေငလေထဲမှာမရှိဘူး။အဲ့ဒီသူဖန်ဆင်းထားတဲ့လက်ရာတော်တွေထဲမှာမရှိဘဲနဲ့ဟိုးအထက်မှာရှိတယ်ဖះတခင်။ဖះတခင်ကဘုံတကူအာနုဘောကဆက်ကြွားတာတစ်ခုလုံးကိုလွှမ်းခြုံသွားတယ်။ plan လွှမ်းခြုံထားတယ်ဆိုတော့ तू အဲ့ဒီမှာနားလေတဘောပေါက်သွားတယ်။မိတ်ဆွေဒီကနေ့တင်းနေကျွန်တော်တက်တာမှာထိုကဲ့သို့တော့နားလေတဘောပေါက်ဖို့အတွက်လွတ်တယ်။မတိတဲ့ဖះမတိတဲ့လူတွေကတော့ရုပ်တုစင်တုတော့တစ်ပင်ရေလေမီးတို့ကတော့ရှာမှာပေါ့သူတို့ဖះကိုတက်တည်ပြလို့ရတယ်ကျွန်တော်တို့ဖះကအဲ့လိုတက်တည်ပြလို့မရဘူးဘာကြောင့်လဲဖះတခင်ဖန်ဆင်းခြင်းဟာဖန်ဆင်းတော့အရှင်ဟာထိုဖန်ဆင်းထားတဲ့လက်ရာတော်တွေမှာမနေဘဲနဲ့အဲ့ဒီဖះတခင်ကယနေ့တင်းနှလုံးသားထဲမှာခါရစ်တို့ကိုမိမိရဲ့အရှင်တခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေရာဆန်းမှာလာရောက်ကင်းဝတ်တဲ့ဖះတခင်ဖြစ်တယ်ဒါကြောင့်တင်းဘယ်နေရာမှာပဲနေနေဩစတြေးလျ USA မြန်မာနိုင်ငံဘယ်နေရာမှာပဲနေနေတင်ရှိတဲ့ရက်ဟာဖះတခင်ကိန်းဝေးအရာဖြစ်တယ်အဲ့ဒီအရာကိုတည်တဲ့သူတို့ရဲ့တက်တာမှာကောင်းကြီးမင်္ဂလာခံစားရဖြစ်တယ်မစ္စရီအေလီယာရဲ့တက်တာမှာအဲ့ဒီအရာကိုမတိခဲ့တဲ့အကြောင်းကောင်းကြီးရှုံရှုံခဲ့ရတယ်မစ္စရီဒီကနေ့အစ်တက်တာမှာထိုခဲ့တော့ဖြစ်မျိုးနဲ့မလျှောက်လန့်ဖွယ်အတွက်အရေးအကြီးပါတယ်ဖះတခင်ကတင်ရဲ့နှလုံးသားထဲမှာကိန်းဝေးတယ်တင်ရှိတဲ့ရက်ဟာဖះအကြောင်းထဲမှာပဲမဟုတ်ဘူးမစ္စရီမူတော်ဆောင်တွေကြားထဲမှာပဲမဟုတ်ဘယ်နေရာမှာပဲတင်းနေနေအဲ့ဒီနေရာမှာဖះခင်ရှိတယ်ဆိုတော့ကိုတင်းတိထားပြီးမှဖះခင်နဲ့သူလျှောက်လာမည်ဆိုပါလေတင်းတက်တာမှာခန်းစားထိုက်တော့ကောင်းကြီးမြောက်ကိုအီလီရှဲကဲလို့တက်တာမှာခန်းစားမှာဖြစ်တယ်အီလီရှဲဟာအဲ့ဒီရောက်ကောင်းကောင်းတပေါ်ပေါက်တယ်အီလီယာကိုဖះခင်ခေါ်ဆောင်တော့ပြီးတဲ့အခါမှာလဲသူကဝက်လုံးကိုယူပြီးမှရေကိုရိုက်တယ်အီလီယာကိုကိုရဲ့ဖះခင်ဘယ်မှာလဲလို့သူဟက်ကျွေးမှရေကိုရိုက်ခဲ့တာဖြစ်တယ်ဘာကြောင့်လဲသူကတိတယ်အေလီယာကဖះခင်ကခေါ်ဆောင်သွားပြီမဲ့အဲ့ဒီဖန်ဆင်းရှင်ဟာအေလီယာနဲ့နေတကယ်တော့ယနေ့တူနဲ့လည်းအတူတကအသက်ရှင်နဲ့နေတယ်ဆိုတော့သူယုံကြည်တဲ့တကြောင်ရေဆိုတဲ့အသားစီးကိုဝတ်လုံးနဲ့ရိုက်ပြီးမှနှချမ်းခွဲစီမှအလေမှာငင်းချမ်းစွာရှောက်လန်းတော့ခွင့်ကောင်းကြီးမိလောက်ခန်းစားခဲ့တာဖြစ်တယ်ဒီကနေ့မိတ်ဆွေတင်းနေကျွန်တော်ရဲ့တတမှာဘဝမှာအသားရှိအနောက်ရှိအတိုက်ခိုက်များစွာရှိပါတယ်အဲ့ဒီအတိုက်အခိုက်တွေကိုအဲ့ဒီအကာယံထားတဲ့အရာတွေကိုအသားစီးတွေကိုကြော်ဖြတ်နိုင်တာကယေရှုနာမနဲ့ထာဝရဘုရားသခင်ကျွန်တော်ထဲနဲ့ရှိလို့တန်ရှင်တော်ဝိညာဉ်တော်ရဲ့တကူနဲ့ကျွန်တော်တက်တာမှာကြော်ဖြတ်မှာဖြစ်တယ်။ထိုကဲ့သို့အတ္တမြောက်ကျွန်တော်တက်တာမှာအေလိရှဲကဲ့သို့ပိုင်ဆိုင်ပြီးဆိုပါလေ။ဘုရားပေးထားတဲ့အခွင့်အရေးမှန်မြောက်ကျွန်တော်တက်တာမှာအေလိရှဲကဲ့သို့တင်ပတ်ရတော့ခွင့်ပိုင်ဆိုင်လက်နဆာတော်ဆိုတဲ့ကောင်းကြီးမင်္ဂလာမြောက်ကိုမိမိတို့ရဲ့တက်တာမှာတဦးစီတိုင်းပိုင်ဆိုင်ရမှာဖြစ်ကြောင်းအင်းနှုတ်ကပတ်တော်လေးအဖြစ်ဝိင္ကတတိခံခြင်းဖြစ်တော်မူတော့ကြောင့်အရောက်စီတိုင်းတည်ဆောက်စရာနှုတ်ကပတ်တော်ဖြစ်ပွင့်အတွက်ဖခင်တခင်အထူးပဲကောင်းချီးပေးပါစေ။